โอเคกูอ่ะไปอภัยซีอ่ะบาเลยใช่จนก็ดู Peaceful Burma Media เนี่ยรอบต่อไป FWBC ลูกขอได้เนี่ยมานักงานแล้วตัวมาตําอภัยจุญี่ปุ่นพี่โกษาอยู่พี่ลาบาเลยกูเนี่ยนามเลือดใส่แล้วตีไปอ่ะสิจนนามพ้องไลน์มาครับเนี่ยโอเคกูกูลาได้အချိန်ကဘယ်နှစ်ချိန်မြောက်ပါလဲရှင်ကျွန်တော်ကနှစ်ချိန်မြောက်ပါဒါပေမဲ့ဒီဂျပန်နိုင်ငံရောက်မြန်မာတွေကဒီဆူနာမီပေးတံတဲ့နာကိုဘယ်နှစ်ချိန်မြောက်ကူညီပြီးပါပြီလဲရှင်အဲပထမဆုံးချိန်တော့ကတော့ထမင်းချက်တယ်ပေါ့နော်ဒုတိယတစ်ချိန်ကထမင်းချက်နဲ့လောပါပြီအခုတတိယတစ်ချိန်လည်းထမင်းချက်နဲ့လောပါပြီပါလို့ဗျာဒါဆိုရင်၃ချိန်မြောက်ဖြစ်သွားပြီပေါ့နော်အဲတို့၃ချိန်မြောက်လို့ပဲပြောရမှာပေါ့နော်ဟုတ်ကဲ့အဲ့ဒီအခုကိုရောက်ခဲ့တဲ့နှစ်ချိန်မြောက်အတွေ့အကြုံလေးတစ်ချက်လောက်ကြည့်ပြစေဟုတ်ကဲ့နှစ်ချိန်မြောက်အတွေ့အကြုံတော့ကတော့ဒီ NDB ကနေပြီးတော့အဓိက UCB လောက်တာပေါ့နော်အဲ့တော့ကရလာခဲ့တဲ့ရွေချက်ကနှစ်ချက်ရှိပါတယ်ဟုတ်ကဲ့ဆရာနံပါတ်1ရွေချက်ကဒီဆူနာမီနဲ့ငလျင်လမ်းကြောင်းဒုက္ခရောက်နေတဲ့ဂျပန်နိုင်ငံသားတွေကိုတတ်နိုင်တဲ့များအကူအညီပေးမယ်ဆိုတဲ့ရွေချက်ဖြစ်ပါတယ်နံပါတ်2အချက်ကတော့ဒီဂျပန်နိုင်ငံသားတွေနဲ့အတူတူဂျပန်နိုင်ငံရောက်မြန်မာလူမျိုးတွေဟာတသားတည်းရှိပါတယ်ဆိုတာကိုပြဖို့အတွက်လာတာဖြစ်ပါတယ်၃ချိန်မြောက်မှာဘလို့ရည်ရွယ်ချက်လေးရှိပါတယ်ရှင်၃ချိန်မြောက်မှာတော့အခုပို့ထူးကြတာကဒီကျွန်တော်တို့ရဲ့အမျိုးသားကောင်းဆောင်ဒီမိုကရေစီကောင်းဆောင်တောင်ဆန်းစုကြည်နေအင်ခြေချုပ်ကလွတ်မြောက်လာတဲ့ပထမဆုံးအချိန်မြောက်မွေးနေ့ပွဲနဲ့တိုက်တိုက်ဆိုင်ဆိုင်အဲ့အတွက်ကိုရည်ရွယ်ပြီးလာပါတယ်ဒါပထမရည်ရွယ်ချက်ဖြစ်တယ်ဒုတိယရည်ရွယ်ချက်ကတော့ဒီနံပါတ်1အရင်ဒုတိယတစ်ခေါက်လာတော့ရည်ရွယ်ချက်လိုပဲဒီဒုက္ခရောက်နေတဲ့ဂျပန်နိုင်ငံသားတွေကိုတနက်နေ့များအကူအညီပေးဖို့နောက်တစ်ခါဒီဂျပန်နိုင်ငံမှာရှိနေတဲ့ဂျပန်လူမျိုးတွေနဲ့ကျွန်တော်တို့အနေနဲ့တသားတည်းရှိနေတယ်ဆိုတာကိုပြဖို့ပါခင်ဗျဟုတ်ကဲ့ရှင်ဒီလိုလာတဲ့အတွက်မြန်မာနိုင်ငံသားတွေပေါ့နော်ခုခုဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားအနေနဲ့အခက်အခဲအများကြီးရှိကြမှာပဲပေါ့နော်ဘယ်လိုအခက်အခဲတွေများရှိပါသလဲရှင်အဲဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတွေရဲ့အခက်အခဲဆိုတော့ပေါ့နော်ခုကျွန်တော်တို့လာတဲ့လူအများစုကဒီဒီမိုကရေစီရဲ့လှုပ်ရှားနေတဲ့အဖွဲ့အစည်းတွေကိုကစားပြုပြီးလာကြတာများပါတယ်။ဟုတ်ကဲ့ရှင်။ဆိုတဲ့အခါကျတော့ပေါ့နော်သူတို့လည်းမအားမလတ်နေကြတယ်။အခုဂျပန်နိုင်ငံမှာကိုယ့်လှုပ်ကိုယ့်လှုပ်ကိုယ့်ပစံကိုယ်ရှာပြီးတော့ပေါ့နော်နိုင်ငံရေးလက်တစ်ဖက်ကလှုပ်အလိုလှုပ်နေကြရတာပါခင်ဗျာ။ဟုတ်ကဲ့ရှင်။အဲ့မှာတခုရှိတာပေါ့နော်ဒီမှာ refugee ရှောက်ထားတဲ့အတွက်ကြောင့်မလို့ဗီဇာရှိတဲ့လူတွေရှိတယ်မရှိသေးတဲ့လူတွေရှောက်ထားတဲ့တွေလည်းရှိတယ်။ဆိုတော့ဒီ California လို့ခေါ်တဲ့အထူးပေါ့နော်ဟိုနေထိုင်ခွင့်နဲ့ဟိုနေတဲ့လူတွေလည်းရှိတယ်ပေါ့နော်အခြေချုပ်ဟိုခြေချုပ်ပေါ့နော်ခြေချုပ်နဲ့နေတာသူတို့တွေဆိုလို့ရှိရင်လာဝကကိုသွားပြီးတော့မှဟိုခွင်တောင်းပြီးတော့မှလာရတာပါခင်ဗျာအဲ့ဟာလည်းဒီဂျပန်မှာရှိနေတဲ့အဖွဲ့အစည်းတွေကနေပြီးတော့တာဝန်ယူပေးရပါတယ်ခင်ဗျာနောက်မဆိုလို့ရှိရင်သူတို့ကမပေးပါဘူးဘာလို့ဆိုဒီဘက်ကအန္တရာယ်တိတ်များလို့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့¿Qué pasa?
ဟုတ်တယ်ဟုတ်လားဟမ်ဘာသာဘက်ကပြီးတော့ရတယ်မဟုတ်ဘူးเนาะဟုတ်ရအဲ့ဘုလားဘာကလို့ရI'm going to go to the hospital.